မြန်မာပလက်ဖောင်းပရိသတ်များအားလုံးပဲမင်္ဂလာပါအပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့မြန်မာပလက်ဖောင်းရဲ့လူမှုဘဝကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်အတွက်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ချစ်သူကောင်းလေးကရုပ်ဆိုးလို့ထားသားခဲ့တာကြောင့်မျက်နှာခွဲစိတ်မှုတွေကိုခံယူလိုက်ကမယုံနိုင်အောင်ချောမောလှပသွားခဲ့ရတဲ့ BNN မိန်းကလေးတဦးရဲ့အကြောင်းကိုတင်ဆက်ပေးခြင်းပါတယ်လက်တလုံးမှာတော့ BNN လူမှုကွန်ရက်စာမျက်နှာထပ်တွေမှာချစ်သူကောင်းလေးကထားသားခဲ့လို့အသေးကွဲက19နှစ်အရွယ်မှာပဲမျက်နှာခွဲစိတ်မှုခံယူလိုက်တဲ့မိန်းကလေးတဦးရဲ့အကြောင်းကရေးပန်းစားနေပါတယ်။ငူရင်ထံဝီလို့အမည်ရတဲ့ရုပ်ရည်ချောမောလုံးလုံးလူမှုကွန်ရက်မှာနာမည်ကြီးကျော်ကြားသူမိန်းကလေးဟာသူမရဲ့အသက်18နှစ်ကမျက်နှာပြုပြင်ပြောင်းလဲမှုတွေကိုမခံယူရသေးတဲ့အချိန်ကရိုက်ကူးထားတဲ့ဓာတ်ပုံနဲ့အသက်19နှစ်အရွယ်မျက်နှာခွဲစိတ်ပြုပြင်ပြီးနောက်ပိုင်းလှပလာတဲ့ရုပ်ရည်တို့ကိုလူမှုကွန်ရက်မှာနှိုင်းရှင်တင်ခဲ့ရာကနေသူမကိုအရင်ကထက်အစိတ်ဝင်စားသူများပြလာပြီးအင်တာနက်စာမျက်နှာတွေတိုင်းမှာသူမရဲ့အကြောင်းကရေးပန်းစားလာခဲ့ပါတယ်။ငူရင်ထံပြီးဟာလက်ရှိမှာတော့အသက်21နှစ်ရှိနေပြီဖြစ်တာကြောင့်မျက်နှာခွဲစိတ်ပြုပြင်မှုခံယူခဲ့တာဟာ3နှစ်လောက်ကြာမြင့်နေပြီပဲဖြစ်ပါတယ်။သူမဟာအသက်တန်းနောက်ဆုံးနှစ်ကျောင်းသူ18နှစ်အရွယ်လောက်ကလူငယ်တို့တဘာဝအတိုင်းချစ်သူကောင်းလေးထားခဲ့ပါတယ်။သူမရဲ့ကောင်းလေးကသူမကိုအရန်ချစ်ကြောင်းနဲ့ရုပ်ရည်ကိုကြည့်ပြီးချစ်သက်သူမဟုတ်ကြောင်းကိုလည်းမကြာခဏပြောဆိုလေးရှိတဲ့သူတစ်ယောက်လည်းဖြစ်ပါတယ်။ငူရင်ထံပြီးနဲ့သူမရဲ့ချစ်သူကောင်းလေးတို့ဟာချစ်သူအဖြစ်လက်တွဲနေကြပေမဲ့လည်းချစ်သူကောင်းလေးကသူတို့နှစ်ယောက်တွဲနေပါတယ်လို့ဘယ်တော့မှတငယ်ချင်းတွေကိုတော့ဖွင့်ပြောခြင်းမရှိခဲ့ပါဘူး။ငူရင်ထံပြီးကတော့တငယ်ချင်းတွေကိုပေးမသိတဲ့အကြောင်းရင်းကိုတီတီကြကြမသိခဲ့သလိုချစ်သူကောင်းလေးဟာသူမရဲ့ရုပ်ရည်မှလားပါတာကြောင့်တငယ်ချင်းတွေကိုပေးမသိကြောင်းကိုလည်းလုံးဝမသိခဲ့ရှာပါဘူး။ဒီအကြောင်းကိုတော့ချစ်သူကောင်းလေးရဲ့တငယ်ချင်းမွေးနေ့ပွဲကိုနှစ်ယောက်အတူသွားရောက်ရင်းနဲ့မှပဲငူရင်ဟာဖြစ်ရမှန်ကိုသိခဲ့ရတာပါ။မွေးနေ့ပွဲကိုနှစ်ယောက်အတူရောက်သွားချိန်မှာကောင်းလေးရဲ့တငယ်ချင်းတွေအားလုံးကသူမကိုပဲတစ်ချိန်လုံးကြည့်နေပြီးအုပ်စုဖွဲ့ကခက်တိုးတိုးစကားတွေပဲပြောနေခဲ့ကြပါတယ်။သူတို့ရဲ့တငယ်ချင်းကောင်းလေးကချောရဲ့သားနဲ့ဘာကြောင့်အခုလိုမျိုးရုပ်ဆိုးတဲ့သူတယောက်ကိုချစ်သူအဖြစ်လက်တွဲခဲ့တာလဲဆိုပြီးအတင်းတွေပြောနေခဲ့ကြတာပါ။အခုလိုမျိုးမွေးနေ့ပွဲမှာကောင်းမလေးကအရှက်ရနေခဲ့ပေမဲ့လည်းချစ်သူကောင်းလေးကသူမကိုအားပေးနှစ်သိမ့်ချင်းမပြုတ်လောက်ခဲ့တဲ့အပြင်တစ်ချိန်လုံးသူမနဲ့ခက်ဝဲဝဲမှာပဲနေဖို့ကိုစူးစမ်းနေခဲ့တာကသူမကိုပိုပြီးခံစားခဲ့ရစီပါတော့တယ်။စက္ကန့်နှစ်အရွယ်ကောင်မလေးတယောက်အတွက်အခုလိုမျိုးရုပ်ရည်တွင်ပြင်စော်ကားခြင်းကိုခံခဲ့ရတဲ့အပြင်အားပေးနှစ်သိမ့်မဲ့သူလည်းမရှိခဲ့တဲ့အဖြစ်ကသူမအတွက်စိတ်တန်ရလိုပဲဖြစ်ခဲ့ရတာကြောင့်ချစ်သူကောင်းလေးနဲ့လမ်းခွဲဖို့အတွက်ကိုသူမရွေးချယ်လိုက်ပါတယ်။လမ်းခွဲဖို့ဆုံးဖြတ်ကြောင်းချစ်သူကောင်းလေးကိုပြောလိုက်ချိန်မှာလဲကောင်းလေးကတုံးဆုပ်တာမျိုးမရှိပဲချက်ချင်းပဲလမ်းခွဲဖို့အတွက်သဘောတူခဲ့ပြန်ပါတယ်။ဒီလိုမျိုးဇက်တိုက်ဖြစ်လာခဲ့တဲ့သူမအနေနဲ့ဝမ်းနဲ့ယုံကအပြင်ဘာမှလည်းမတတ်နိုင်ခဲ့ပါဘူး။ရုပ်ဆိုးလို့ဆိုတဲ့အကြောင်းပြချက်နဲ့ချစ်သူနဲ့ကွဲသွားပြီးနောက်ပိုင်းမှာရီးသားဟောင်းကောင်လေးကကောင်မလေးချောချောလေးတွေကိုပဲတမင်ရွေးပြီးသူမရဲ့ရှေ့မှာတွဲပြနေခဲ့တာကကိုရုပ်ရည်ကိုတင်ငယ်စိတ်ကယော့မသွားပဲတနေ့တခြားပုံမူတိုးလာပါပါတော့တယ်စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေပါရလာတဲ့ငူရင်ထံပြီးဟာအမေဖြစ်သူကိုခံစားနေရတာတွေအားလုံးကိုပြောပြခဲ့ပြီးတဲ့နောက်မှာတော့မထင်မှတ်ပဲအမေစီကအကူအညီကောင်းတွေကိုရရှိခဲ့ပါတယ်။အမေဖြစ်သူဟာတမီးဖြစ်သူအတွက်အလှပရေးရဆေးကန်းကိုခေါ်သွားပေးခဲ့ပြီးမျက်နှာခွဲစိတ်ပြုပြင်မှုအတွက်ကုန်ကျစရိတ်အားလုံးကိုတာဝန်ယူပေးခဲ့ပါတယ်။မျက်နှာခွဲစိတ်မှုကိုတော့အထက်တန်းကျောင်းပြီးနောက်အသက်19နှစ်မှာမှခံယူခဲ့တာဖြစ်ပြီးနှာခေါင်းပြုပြင်ခြင်းပါမေးစိနဲ့နှာခမ်းတို့ကိုဖေလာထိုးခြင်းစသဖြင့်မျက်နှာတစ်ခုလုံးကိုခွဲစိတ်မှုခံယူပြီးအပြောင်းလဲကြီးပြောင်းလဲစေခဲ့ပါတယ်။ငွေရင်ထံဗီရဲ့ပြောပြချက်အရဆိုသူမရဲ့ရည်စားဟောင်းကိုအပြစ်မှမတွေ့ရတာ၄နှစ်လောက်ကြာနေပြီဖြစ်ပေမဲ့ကောင်လေးကသူမကိုဆိုရှယ်မီဒီယာမှာ follow လုပ်ထားကသူမတင်သည်မဓာတ်ပုံတိုင်းကိုအတိအမှတ်ပြုနေတယ်လို့ဆိုပါတယ်။အရင်ကကျမသူ့ကိုအပြစ်တင်ခဲ့မှုတဲ့အခုတော့ကျမကိုယ်တိုင်တော့အခြေအနေကိုနားလည်နေပါပြီ။ဘဒူကရုပ်ဆိုးတဲ့ချစ်သူတယောက်ကိုတငယ်ချင်းတွေကိုမိတ်ဆက်ပေးချင်ပါလဲနော်ဆိုပြီးရည်စားဟောင်းကိုသူမနားလည်သွားခဲ့တဲ့အကြောင်းကိုရှင်းပြခဲ့ပါတယ်။သူမခံစားခဲ့ရတဲ့ဖြစ်ရပ်ကနေခွန်အားယူခဲ့တာကြောင့်လှပတဲ့မိန်းကလေးတယောက်အဖြစ်အသွင်ပြောင်းနိုင်ခဲ့ပြီးတိုးတက်လာခဲ့တာကြောင့်လည်းရီးစားဟောင်းကိုကျေးဇူးတော်တင်တယ်လို့ဆိုပါတယ်။သူမရဲ့ဖြစ်ရပ်ကအင်တာနက်မှာဆွေးနွေးဖို့ကောင်းတဲ့အကြောင်းအရာတစ်ခုဖြစ်ခဲ့ပြီးအတိတ်ကဖြစ်ရပ်ကိုခွန်အားယူပြီးလှပတဲ့မိန်းကလေးအဖြစ်အသွင်ပြောင်းနိုင်ခဲ့လို့ချီးကျူးနေသူတွေရှိကြတယ်လို့ရုပ်ဆိုးတဲ့ချစ်သူကိုတငယ်ချင်းတွေနဲ့မိတ်မဆက်ပေးခြင်းမူဆိုတဲ့သူမရဲ့စကားကိုလည်းဘဝမိတာလားမပြောသင့်တဲ့အကြောင်းအရာပဲဆိုတဲ့အကြောင်းပြချက်တွေနဲ့ပြစ်တင်ဝေဖန်နေကြပါတယ်။ပရိသတ်တို့ရောသူမရဲ့အတိတ်ကဖြစ်ရတဲ့စန့်ကျင်ပြောဆိုနေတဲ့ဇာတ်ကားကိုလက်ခံနိုင်ကြပါသလားကိုယ့်ရဲ့အမြင်လေးတွေကိုလည်းပြန်လည်မျှဝေပေးခဲ့ကြပါဦးနော်နောက်ထပ်လည်းစိတ်ဝင်စားစရာအကြောင်းအရာတွေကိုမြန်မာပလက်ဖောင်းမှာအမြဲတမ်းဖော်ပြပေးနေမှာဖြစ်တာကြောင့်စောင့်ကြည့်အားပေးဖို့ကိုလည်းဖိတ်ခေါ်ချင်ပါတယ်ပရိသတ်တွေအားလုံးကိုရောစိတ်ပါကျမ်းမာကြပါစေနော်